မျိုးသမီးက"သင်မကိုဝန်ရှိနေပေမဲ့ကလေးတယောက်ကိုလွှဲထားရတာမဟုတ်ဘူး"ဆိုတာကိုတိသွားတဲ့အခါမှာတော့"သင်မရဲ့ကဘာကြီးကပြောင်းလဲသွားခဲ့ရပါလိမ့်"။သူမကကိုဝန်စစ်စေးမှုရလတ်ကိုအပြော်အအင်းနဲ့ကြီးခဲ့ပါလိမ့်။ရပ်ပိုင်းအတွေ့မှာပဲသူမကအမှန်တရားကိုရှာဖွေတွေ့ရှိခဲ့ပါလိမ့်။"နဲ့"ဒါကတော့လိုရာနိုးနဲ့သူမခင်မွန်းထရန်တို့လိုရှင်ခဲ့တဲ့ကလေးမျိုးသားကအတက်ကွာဟာရှယ်ပဲဖြစ်ပါလိမ့်။သူတို့ကရှာလီလိုအမိရတဲ့သူတို့ရဲ့ပထမအဆုံရင်သွေးလေးကိုနှစ်ထောင်စနေမှာမွေးဖွားခဲ့ပါလိမ့်။ 2004ခုနှစ်မှာဆင်တော့တို့တို့မိသစုတဲ့နောက်ထပ်ကလေးတယောက်ခေါ်ဆောင်ဖို့အစစ်အစ်ဖြစ်နေခဲ့ပါပြီတို့ရဲ့မိသားစုကဒီဟာအတွက်အသင့်ဖြစ်နေကြပါပြီတို့ရဲ့အနေလုံးတားဝိတ်ကလည်းပို့ပြီးတော့အသင့်ဖြစ်နေခဲ့ပါပြီကျမတို့ကအသက်နှစ်နှစ်กว่าဟတာကိုလိုချင်ခဲ့ကြပါလိကိုဝင်မရခင်ကျမတို့တိတ်အကြကြီးမကြိုးပမ်းလိုက်ရပါဘူးကျွန်တော်တို့ကဝန်တာခဲ့ကြရပါလိလိုရနာသူကိုဝင်ရအောင်တိလိုက်ရတဲ့အချိန်လေးကိုပြန်ပြောရရင်လေ အမိဖြစ်သူမ िया ကိုစကားပြောနေခဲ့ပါတယ်2014ခုနှစ်အောက်တိုဘာလမှာစင်တော့ကိုဝန်စစ်စေးမှုက positive ပြခဲ့ပြီးလူကောင်တတမျက်လုံးမိတ်တို့မိတ်တို့နဲ့ကလေးလေးဟာသူတို့ရဲ့လွမ်းမောစရာကလေးလေးကတော့သူတို့စီရောက်လာခဲ့ပြီပဲဖြစ်ပါတယ်ဒါကခက်ခဲခဲ့ပါတယ်ကလေးကနေနေလေးပိုးကြီးထွာလာဖို့လိုရတေးပင်မဲ့သူတို့စီမှနေစရာရှာတွေးခဲ့ပြီပဲဖြစ်ပါတယ်ကိုဝန်ရှောက်ပတ်အကြာမှာစင်တော့လော်ရန်ကမအင်ကာကနေတွေးအနေငယ်ယိုစိတ်လာခဲ့ပါတယ်ဂျမကအယန်းကြီးမစိုးရင်ခဲ့တယ်လို့စိတ်လည်းမဖြစ်သေးခဲ့ပါဘူး ဘာကြောင့်လဲဆိုရင်တော့ကျမရဲ့ပတ္တမအဆုံရင်တွေးတော့ကလည်းဒီအတိုင်းပဲဖြစ်ခဲ့တာမို့ဆိုပြီးဒီမကပြောပြပါရီ။ဘာပဲဖြစ်ဖြစ်ဒီမရဲ့အထွဋ်ထွဲ့ကုဆရာဝန်စီရက်ချင်းကိုယူလိုက်ပါရီ။ဘေကင်စိတ်ချရအောင်စိတ်ငိမ့်ချမ်းအောင်နေရတာကပိုကောင်းတယ်လေလို့ဒီမကပြောပါရီ။ဒါပေမဲ့ဒီရက်ချင်းကအိမ်မက်စိုကြီးစတဲ့တဲ့အချိန်ပဲဖြစ်ပါရီ။ဒီမရဲ့အထွဋ်ထွဲ့ကုဆရာဝန်ကအထရာဆောင်ကိုရိုက်ဖို့ပြောခဲ့ပါရီ။အထရာဆောင်ကအဖြစ်ကိုရှာပွေးလို့မရခဲ့ပါဘူး။ ဒါကြောင့်နဘက်အကြာမှာဆင်းတော့ဒီမကူဘယင်ကြီးအဝဝအမတ်တရာတိဆောက်ထားခဲ့တဲ့အမျိုးသမီးစီးယုံကိုနောက်ထပ်ဆန်းတက်ဆစ်ဆေးမှုရေလုပ်ဖို့လွှဲပြောင်းပေးခဲ့ပါလေ။ရှစ်ပတ်တာကိုယ်နဲ့စီးယုံကလေးအပေါ်လဲလျောင်းရင်းနဲ့ဆက်မျက်နှာပြင်ကိုကြီးနေခဲ့ပါလေ။ကလေးတိတိလေးဟာတက်ဝင်လှူရှားနေခဲ့ပါလေ။လော်ရန်နူဟာဒီမစီမတအိန်ကအချိတ်တမျိုးဖြစ်ရှင်းစွာယောဂရှိနေပြီလို့တိလိုက်ရပါလေ။ဒီမကအဲ့ဒီဟာဘာလဲ။အဲ့ဒါကဘာလို့မှလဲဒီမရဲ့အနာကအတွေ့ဘယ်လိုမျိုးအတိတ်ပဲရှိမှလဲဆိုတာကိုမတိခဲ့ပါဘူး။ ကျမကလုံးဝကိုအော့ဆိတ်ရှုတ်သွားခဲ့ရပါတယ်။ကျမကိုပျက်ကြတယ်လို့ထင်သွားခဲ့တာပါ။ပြီးတော့ဒီလိုဖြစ်တာကံမကောင်းဘူးလေ။ဒါပေမဲ့တော်ရရဲ့အပြင်ကျမဟာတခြားအရာတွေကိုမစဉ်းစားခဲ့ပါဘူး။ကျမအိမ်ကိုပြောင်းရအောင်ပြန်လာကုကဲမှာရှာဖွေကြည့်ပါရီ။အဆိုးတကအဆိုးဆုံးအချက်ကိုရှာတွေ့ခဲ့ပါရီ။အဲ့ဒီအခြေအနေမှာဒါကကျမရဲ့စိတ်အခြေအနေကိုဘာမှမဖြစ်စေခဲ့ပါဘူး။ Victoria ကတော်ဝင်အမျိုးသမီးစေယုံရဲ့ပြောကြားချက်အရဒီဖြစ်စဉ်ဟာကိုုံကအယောက်190မှာတယောက်သာဖြစ်လိမ့်ရှိပါရီ။ molar grapnesy မှာအချင်းတစ်ခုလုံးဒေါ်လာကအစိတ်အပိုင်းတစ်ခုဒေါ်လာကပုံမှန်မဟုတ်အလေ့အကျင့်ကြီးထွားရတာအရင်ဟာတာမန်ထပ်ပူပြီးကြီးထွားလာပါလိမ့်။သူ့မှာအရေးကြီးအိတ်တွေပါဝင်ပြီးတချို့ဖြစ်ရတယ်မှာဆိုရင်တော့ရှားပါးတဲ့ကင်စာပုံစံနဲ့ပြက်နက်မြန်ပြီးတော့အန္တရာယ်ရှိလာပါလိမ့်။ molar grapnesy ကနှစ်မျိုးရှိပါလိမ့်။တစ်စိတ်တစ်ပိုင်းဖြစ်တာနဲ့တစ်ခုလုံးဖြစ်တာပဲဖြစ်ပါလိမ့်။ローレンシーမှာတစ်ခုလုံးဖြစ်တဲ့ molar grapnesy ရှိခဲ့တာပါ။အဲ့ဒီအရာကတော့ gttd ရောဂါတမျိုးပဲဖြစ်ပါလိမ့်။ ဘဲအချိန်မှာဖြစ်တယ်လေဆိုရင်တော့သုတ်ကောင်တွေဟာဗလာမျိုးဥဒါမှမဟုတ်သရီသားပစ္စည်းမပါရှိတဲ့မမျိုးဥနဲ့ပေါင်းစပ်မိတဲ့အခါမှာပဲဖြစ်ပါရစ်ဖြစ်ရအများစုမှာဆိုရင်တော့ဒီတ िश ူးကို DNC နဲ့ဖယ်ရှားပြစ်နိုင်ပြီးတော့ဇီအနေငယ်ဆက်တွင်းရုံနဲ့ပျောက်ကင်းပါရစ်လွန်လံအတွက်ကတော့ဒါဟာအများစုအတွက်တာဖြစ်ပြီးသူမကတော့အစိုးဆုံးဖြစ်ရဖြစ်ခဲ့ပါရစ်ရက်တပတ်အနေငယ်အတွင်းမှာပဲအခုအသက်29နှစ်အရွယ်မိခင်ဟာကိုယ်ဝန်ရှိတဲ့ဆိုရဲစစ်စစ်ချက်ရခဲ့ပြီးတော့တစ်ဖက်မှာဆိုရင်တော့သူမဟာကင်းစားယောဂါကိုရင်းဆိုင်နေရပါရစ် ကျမကစိတ်ပြတ်မိပါလေကြေကွဲရပါလေအထင်အရှားကြီးပါပဲကျမကိုပျက်ကြားခဲ့ရပါလေဒါပေမဲ့ဒါတွေအပြင်ကျမမှာဘာလို့ရှိနေတယ်လဲဆိုတာတော့နားမလည်ခဲ့ပါဘူးအဲ့ဒါကဘာလဲဆိုတော့ကျမမတိခဲ့ပါဘူးကျမတငေရှင်းတွေကတော့မရှင်းပြနိုင်ခဲ့ပါဘူးဒီအရာကအစွန်းနှစ်ဖက်ရှိပါတယ်ပထမတစ်ခုကတော့မရှိတော့တဲ့ကလီးအတွက်ဝမ်းနဲ့ပူဆွေးရှင်းမဲ့ဖြစ်ပါလေနောက်တစ်ခုကတော့ကင်းစားကိုအသေးစိတ်ပုံစံမြင်ရမဲ့အနာကပ်ကိုညှို့ကြည့်ရတာဖြစ်ပါလေပထမတစ်ခုအတွက်ဈေးရုံကဂျင်နာတဲ့လူတွေဟာကျမကိုကူညီပေးခဲ့ပါလေ အဲ့ဒါကတကယ့်ကိုဝမ်းနည်းစရာကောင်းတယ်သူတို့ကကျွန်မကိုဖျောင်းတဲ့အနေနဲ့ငွေနဲ့အမတ်တရားပြစ်စည်းလေးတွေပေးပါရီပြားလေးမှဖြစ်လာတဲ့ကလေးလေးအတွက်ပဲဖြစ်ပါရီဒါပေမဲ့ဒါကတကယ့်ကိုလာတဲ့တုတ်ထီးမှုလေးပဲဖြစ်ပါရီကိုတယောက်တည်းမဟုတ်ဘူးလို့ခန့်စားစေပါရီအစ်ိတ်ကကိုဝင်ကြီးထွားတယ်လို့ပဲသူ့ဘာသာသူထင်ရှားလာပါရီဒါကဆိတ်ရှုပ်ထွေးမှုတွေဆိတ်ပြက်မှုတွေသာဒိုးပွားစေခဲ့ပါရီခန္ဓာကိုယ်အแทမှာတကကုကြီးထွားနေခဲ့ပါရီဒါပေမဲ့အဲ့ဒီအရာကကလေးဟုံးမနေခဲ့ပါဘူးကျွန်မတအိတ်တစ်ခုလုံးကအကြိတ်ရှိနေခဲ့တာပါ အဲ့ဒီယောဂကကျမအသေးမှာကြီးထွားနေခဲ့ပါတယ်။ကျမဒါနဲ့ပတ်သက်ပြီးတော့တကယ်ကိုထူးထူးဆန်းဆန်းစမ်းခန်းဆားခဲ့ရပါတယ်။အဲ့ဒီအသေးမှာကကလေးပဲရှိနေရမှာလေ။ကျမကိုယ်ဟန်ရှိတယ်လို့ခန်းဆားခဲ့ရပါတယ်။ကိုယ်ဟန်ရှိဟန်လည်းထင်ခဲ့ရပါတယ်။ဒါပေမဲ့ကျမကကိုယ်ဟန်မရှိခဲ့ပါဘူး။ဒါကရက်စက်တဲ့နောက်ပြောင်မှုလိုပဲဖြစ်ပါတယ်။မိုလာဂရပ်ကနေ့စီဟာတာမန်ကိုယ်နေနဲ့ဆင်တူယုံတမကသူ့ရဲ့ယောဂလက္ခဏာတွေကလည်းအမျိုးသမီးဝေကိုယ်ဟန်အစောပိုင်းကလောက်ကြီးမှာခန်းဆားရတဲ့ပုံမှန်လက္ခဏာတွေနဲ့တိတိတတ်ဆင်တူပါတယ်။ မူလကရပ်နစီစစ်ဆေးရတဲ့အမျိုးသမီးအများစုဟာအကျိတ်အသားစကိုဓာတ်ရုပ်ဆီး Twinship ဒါမှမဟုတ် DNC အနေနဲ့ကုတာပြောက်ကင်းနိုင်ပေမဲ့လုံလန့်အတွက်ကတော့ဗေနီးနဲ့မှအလုံးမဖြစ်ခဲ့ပါဘူး။ဒါကြောင့်2005ခုနှစ်စန်နဝိုင်လမဆင်တော့သူမဟာကင်းစားဌာနကိုရောက်ခဲ့ပြီးသူမတွေးကြောရီကနေတဆင့်ထိ ंछ ုပ်ဆီး Twinship လို့ဖို့တပတ်သုံးရဒရစ်ချိတ်ရပါလိမ့်။ကျွန်မမှာဆရာဝန်ရဲ့ကောင်းတဲ့သုံးတက်ချက်ရှိတာတည်ပါရီ။ ဒါပေမဲ့စင်စာဌာနအထက်မှာတေးလူမျိုးပါလူတွေရဲ့ဝိုင်းရနေတာကအခြေအနေတွေကိုအများကြီးဆိတ်ရှုပ်ထွေးစေပါလိမ့်။အဲ့ဒီတော့လာကြကုတမှုဟာခန္ဓာကိုယ်အတွက်မလုံလောက်ဘူးလို့ဒုမဆိတ်တဲ့ထင်ခဲ့ပါလိမ့်။၂၀၁၅ခုနှစ်ဖေဖော်ဝါရီလအကုန်ဒုမကိုဝန်ကအတက်ရှိတော့ဘူးလို့တရားပြရတာလေးလနီပါးကြာရှိမှတော့အခြေအဖြစ်ပြောင်းလဲထားတဲ့ကလေးကိုမွေးဖွားရပါလိမ့်။ဒီကလေးအတွက်ကျမနှလုံးသားမှာနေရထွင်းထုထားပါလိမ့်။ဒါကတကယ်ကိုနာကျင်ရပါလိမ့်။ဒီနာကျင်မှုကိုကျမကအမြဲတမ်းအမှတ်ရနေမှာဖြစ်ပါလိမ့်။ အစကတည်းကအဲ့ဒီအရာဟာယောကစွာကျမတည်ပါရည်။ဒါကြောင့်ဒါနဲ့ပတ်သက်တဲ့ကျမခေါင်းတွေကအတွေးတွေကိုမျက်မြံပဲဖေရှားရမှာဖြစ်ပါရည်။အဲ့ဒီကနေတစင်ကျမကရှေ့ကိုဆက်သွားရမှာပဲဖြစ်ပါရည်။ဒါပေမဲ့ကျမကအခုနာမကျမ်းမှုအတွက်ကုတာမှုခံယူနေရပါရည်။၁၂လအကြာဒီမှာရဲ့စီးသွင်းကုတာမှုနဲ့ကလေးမဖြစ်လာခဲ့တဲ့ကလေးကိုမွေးဖွားပြတ်နောက်မှဆင်တော့အံ့ဩတင့်စရာကောင်းလောက်အောင်ပဲဒီမှာကကိုယ်ရရှိခဲ့ပါရည်။ယောကအရှင်းပြောက်ပြီးတော့လအနည်းငယ်အကြာမှာပဲကျမကိုယ်ရှိခဲ့တယ်လို့ခံစားရပါရည်။ နောက်ထပ်မိုလာကရက်နစီဖြစ်လိမ့်မယ်လို့ထင်ခဲ့ပါရီကျမတခါဖြစ်ခဲ့ဖူးတယ်ဆိုရအကြောက်တရားကနောက်ထပ်တစ်ချိန်လဲထပ်ဖြစ်လာနိုင်တယ်လို့ဒီမှာထင်ခဲ့ပါရီကျမရဲ့တအိမ်ဟာနောက်ထပ်ကလေးတစ်ယောက်ကိုတည်ဆောင်နိုင်ဦးမယ်လို့မထင်ခဲ့ပါဘူးဒီမှာကြောက်ခဲ့တဲ့အရာကိုမရှာတွေ့ခဲ့ပါဘူးကလေးလေးအိန္ဒိယဖေဗူလာလအထဲမှာကဘာကြီးစီကိုရောက်လာခဲ့ပါရီ ပြီးခဲ့တဲ့နှစ်မှဆင်းတော့လွန်လိုင်းရဲ့ခနာကိုအထင်းမှကြောက်เสียအဖြစ်ကိုစွရင်เสียမလို့အတ်တော်ပဲနဲ့ကျမပြီးလာပါတဲ့သမီးလေးကရောက်လာခဲ့ပါလေဒီစလန့်ကိုထုတ်ဖို့ပြောပြတဲ့အချောင်းရင်ကတော့မျောလင့်ချက်ပြီးစွမ်းရှင်လိုပဲဖြစ်ပါလေဘာကြောင့်လဲဆိုတော့ကျွန်မဟာကလေးရားခဲလိုပဲဖြစ်ပါလေဒါပေဝေအလုံးဖြစ်ပြက်ပြီးအနောက်မှဆင်းတော့ကင်းစာစေဝေအလုံးတွင်းပြက်နောက်မှကျွန်မဆပင်းတွေဆုံးဆုံးပြက်နောက်မှမြို့ပွားအင်ကာရီနဲ့ပတ်တက်ပြီးအမကြီးစွရင်ရပြက်နောက်မှ ဖြစ်နိုင်တယ်လို့မစင်စားပြည့်ရနောက်မှစရင်တော့ကျမကကလေးကိုရခဲ့တာမျိုးဖြစ်ပါလိမ့်။ဒီမဟာဒီမရဲ့အဆိုးဆုံးပြည့်ကိုပြောပြခဲ့ပါရ။ဆက်လန်းတိုင်းကတော့လောလန်းလို့မဟုတ်ဘဲတကယ်လို့ဒီမရဲ့ဆက်လန်းကအာင့်တစ်ခုဖြစ်ကောင်းဖြစ်နိုင်မယ်ဆိုရင်တော့ဒီမကပြောပါတယ်လို့ပြောခဲ့ပါရ။အင်ဒီကကျမတို့ဆောင်ဆိုင်နေတဲ့အယရာပဲဖြစ်ပါရ။နတ်နစ်ဆိုတာကတို့ကလေးဝအချာရှိနေစီရှင်တဲ့အချမ်းပြင်းအသက်ကွာရှားမှုပဲဖြစ်ပါရ။ကြားထဲမှာအခက်အခဲအများကြီးကြုံပြီးမှပဲဖြစ်လာမယ်လို့ သူတို့မတိခဲ့ကြပါ우ကလေးမဖြစ်လာခဲ့တဲ့ကလေးငယ်ကတော့ရှာလီနဲ့အိန္ဒီအခြားအတက်ရှားနာပြေးတဲ့အရာလိုဖြစ်လာခဲ့ပါဗျ။သူတို့မိသားစုရဲ့အလဲဘဟုအစိတ်ပိုင်းပမာဏတခုအမြဲဖြစ်လာခဲ့ရပါတယ်။ဟုတ်ကဲ့ပါဇလန်းကဒီလောက်ပဲဖြစ်ပါတယ်။ဂျိဆူပြေးခဲ့ကြပိဋကတ်များအလုံးဂျိဆူအထူးတင်ရှိပါခင်ဗျာ။